တရင်ပိသက်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ January ချင်းဆက်တရင် Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားဖို့နဲ့တရင်များကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြည်စားဖွယ်သားများမှာချစ်တော်တရင်ပိသက်ပြည်သူများအားအသိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်တရင်များကတော့ဒီမိုဆိုပရိုဆိုပြည်တော်စုလမ်းမကြီးပေါ်တိုက်ပွဲများတွင်စစ်ကောင်စီဘက်မှ82ဦးသေဆုံးပြီးလက်နက်အများပြား30ရရှိကတော်လိုင်းရဲဘော်3ဦးကြာဆုံးခဲ့ကြောင်းသတင်းနဲ့အမေရိကန်က MFTB နဲ့ MICB ဘန်တို့ကိုစီးပွားရေးပိတ်ဆို့လိုက်ပြီးတဲ့နောက်နိုင်ငံတကာနဲ့ကုန်သွယ်ရန်ဂျားကန်နိုင်ငံသားငွေချေနဲ့နိုင်ငံတကာဘဏ်များကိုစစ်ကောင်စီကအပူတပြင်းရှာဖွေနေရကြောင်းသတင်းရဲ့ KIO KIA ဌာနချုပ်နှိရှိနန်းဆိုင်ရန်ဒေတာကိုတိုက်ခိုက်ရန်ညှဉ်းဆန်ခဲ့တဲ့တိုက်ရဲမှု3ဦးအားစစ်ကောင်စီတပ်ကဖမ်းဆီးထားပြီးအစားထိုးဝင်ရောက်လာတဲ့တိုက်ရဲမှု2ဦးကပါစစ်တပ်ရန်ညှဉ်းဆန်နေကြကြောင်းနဲ့ရဲမှပင်ခရိုင်မှာတိုက်ရင်73ရင်ပေါင်းပြီးတမဟာတခုဖွဲ့စည်းလိုက်ပြီးဖြစ်ကြောင်းသတင်းများနဲ့တူ MRDA ရဲ့စီအိုစီကိုပိုကောင်းအောင်တိဆောက်ပြီးမှနောက်တဆင့်မဟာဗျူဟာမှာ PDF နဲ့ဘလို့ပူးပေါင်းဆောင်ရွက်မလဲဆွေးနွေးသွားမယ်လို့ဦးရီမွန်ပြောဆိုထားမှုနဲ့မပန်ဆယ်လိုတို့ရဲ့ပြောဆိုထားမှုကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းနေဖြင့် KNB နဲ့ဒီမော့ဆိုပရူဆိုပြည်တော်စုလမ်းမကြီးပေါ်တိုက်ပွဲများတွင်စစ်ကောင်စီဘက်မှ82ဦးသေဆုံးပြီးလက်နက်အများပြား30ရရှိခဲ့ကတော်လိုင်းရဲဘော်3ဦးကြာဆုံးခဲ့ကြောင်းဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆို PDF 1102ကသတင်းထုတ်ပြန်ပါတယ်ဒီမော့ဆိုမြို့မှာဖရူဆိုဘတ်တို့ဦးတည်၍ပြည်တော်စုလမ်းမကြီးတိုင်းဩဂတ်လ2ရက်နေ့မှစတင်၍စစ်ကြောင်းထိုးလာသောစစ်ကောင်စီရဲ့တပ်မ55လက်အောက်ခံတပ်များနဲ့ကင်းနီပြည်တော်လန်ရေးပူးပေါင်းတပ်များကြားဩဂတ်လ14ရက်နေ့ထိနှစ်ပတ်တာထိတွေ့တိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့ကြောင်းသိရပါတယ်ဒီမော့ဆိုဖရူဆိုပြည်တော်စုလမ်းမကြီးတလျှောက်စစ်ကြောင်းထိုးဝင်ရောက်လာတဲ့တပ်မ55လက်အောက်ခံတပ်များဖြစ်ကြတယ်ကမာယာတစ်တစ်နဲ့ခါလာယာသုံးတံများကိုကင်းနီတော်လန်ရေးဖွဲ့များကပူးပေါင်း၍နှစ်ပတ်တာအပြင်းထန်တိုက်ခိုက်ခဲ့ကြောင်းသိရပါဗျ။ဩဂတ်လ10ရက်နေ့မှာ12ရက်နေ့တွင်ငွေတွင်ချေးရွာတဲ့နဲ့ထီးတော်ကူချေးရွာတို့တွင်တိုက်ပွဲများအထူးပြင်းထန်ခဲ့ပြီးတော်လန်ရေးပူးပေါင်းတံများရဲ့တိုက်ခိုက်မှုကြောင့်ခါမာယာတစ်တစ်နဲ့မှစစ်သား45ဦးခါလာယာသုံးမှတပ်ရင်းမှုဒုတပ်ရင်းမှုအပါအဝင်26ဦးထိခိုက်သေဆုံးခဲ့ကြောင်းလက်နက်ငယ်အစုံ15လက်လက်နက်ကြီးတစ်လက်အပါအဝင်ဆက်ဆက်ခဲယမ်းမိကြောင်များကြီးစံများအတုံးဆောင်ပစ္စည်းများအားတင်းဆဲရရှိခဲ့ကြောင်းသိရပါသည်အဆိုပါတိုက်ပွဲများတွင်တော်လန်ရဲဘော်3ဦးကြာဆုံးခဲ့ကြောင်းလည်းသိရှိရပါသည်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားအမေရိကန်ဆိုးရွားကမြန်မာစစ်တပ်လက်အောက်ခံမြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFTB နဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ကုန်သွယ်မှုဘဏ် MICB ဘဏ်တို့အားစီးပွားရေးပိတ်ဆို့လိုက်ပြီးတဲ့နောက်စစ်ကောင်စီကနိုင်ငံတကာနဲ့ကုန်သွယ်မရတော့သဖြင့်ဂျာကန်နိုင်ငံခြားငွေကြေးနဲ့နိုင်ငံတကာဘဏ်များကိုအပူတပြင်းရှာဖွေနေရကြောင်းရန်ကုန်မှပိုးကုံသွင်းကုန်လုပ်ငန်းရှင်များကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောကြားပါရယ်မြန်မာနိုင်ငံမှပိုးကုံသွင်းကုန်လုပ်ငန်းများအားလုံးဟာစစ်ကောင်စီကထိန်းချုပ်ထားတဲ့ MFTB နဲ့ MICB ဘဏ်မှတဆင့်နိုင်ငံခြားငွေဘဏ်စည်းရုံးများဖွင့်လှစ်ပြီးငွေလွှဲခြင်း၊ငွေလက်ခံခြင်း၊ကုန်သွယ်ခြင်း၊သွင်းကုန်များတင်သွင်းခြင်း၊ပိုးကုံများတင်ပို့ခြင်းများလုပ်ဆောင်ရကြောင်းတို့ရတွင်ယခုကာတွင် MFTB နဲ့ MICB တို့အားအမေရိကန်ကစီးပွားရေးပိတ်ဆို့ကြောင်းကြေညာပြီးတဲ့နောက်မှာတော့နိုင်ငံတကာနဲ့ကုန်သွယ်ရေးလုပ်ငန်းလုပ်ရန်ခက်ခဲသွားကြောင်းအထူးသဖြင့် MFTB နဲ့ MICB တို့ရှိငွေစည်းများတို့နိုင်ငံတကာမှငွေလွှဲပြောင်းခြင်းနိုင်ငံတကာတို့ငွေလွှဲပေးပို့ခြင်းများလုံဆောင်မရတော့ကြောင်းသိရှိရပါတယ်စင်ကာပူဘက်ကလည်းမြန်မာစီးပွားရေးလုပ်ငန်းရှင်တွေရဲ့ဘဏ်အကောင့်တွေကိုပိတ်လာတယ်နောက်တစ်ခါ MFTB နဲ့ MICB တို့ကိုပိတ်ပင်လာတယ်ဘင်္ဂလားဒေ့ရှ်ကလည်း MFTB နဲ့ MICB ဘဏ်စည်းရင်းတွေကို freeze လုပ်လိုက်တယ်အခုကုန်သွယ်ဖို့ကအတော်ခက်ခက်ခဲခဲဖြစ်ကုန်ကြတယ်ထိုင်းဘက်ကတော့ဂျာကန်ငွေကြေးနိုင်ငံတကာငွေပေးချေမှုတွေလှုပ်ဖို့ကြေညာတာတွေရှိတယ်။ဒါပေမဲ့ဘယ်နိုင်ငံတကာဘဏ်ကိုတုံးကြမလဲ။ဘယ်နိုင်ငံတကာဘဏ်ကတရားဝင်ငွေစည်းရင်းဖွင့်ခွင့်ပေးမလဲ။ဒါကအဓိကချက်ပဲလို့မြန်မာနိုင်ငံကုန်သည်ကြီးများနဲ့စက်မှုလက်မှုလုပ်ငန်းရှင်များတင်းကြုံ UMFCCI တင်းဝင်စီးပွားရေးသမားတဦးကပြောပါတယ်။လက်ရှိတွင်မြန်မာစီးပွားရေးသမားများကထိုင်းနိုင်ငံအခြားပြည်ပနိုင်ငံများပွင့်လှစ်ထားသောပုဂ္ဂလိကဆိုင်ရာငွေစည်းရင်းများအသုံးပြု၍ငွေပေးချေမှုများကိုစောင့်ရွက်လျက်ရှိကြောင်းသိရပါတယ်။အကြံဖတ်စစ်ကောင်စီရဲ့ဗဟိုဘဏ်ကတော့ဩဂတ်လ14ရက်နေ့နိုင်ငံတကာငွေပေးချေမှုနဲ့စည်ရင်းရှင်းလင်းမှုပုံမှုအစဉ်ပြေစေရေးကိုရည်ရွယ်ပြီးနိုင်ငံသားသုံးဝင်များရောင်းဝယ်ဖောက်ကားသည့်လုပ်ငန်းရလိုင်စင်ဘဏ်များတွင်ထိုင်းဘက်ကိုနိုင်ငံတကာငွေပေးချေမှုနဲ့စည်ရင်းရှင်းလင်းမှုများစောင့်ရွက်ခွင့်ပြုလိုက်ကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါသည်။ထို့ပြင်စစ်ကောင်စီရဲ့ဗဟိုဘဏ်ကနေပြည်တော်မှယနေ့မွန်းလွဲတနာရီ30မိနစ်ချိန်မှာပြည်ပငွေပေးချေမှုဆိုင်ရာကိစ္စရပ်များအားရှင်းလင်းဆွေးနွေးမည်ဖြစ်၍ကုန်သည်များနဲ့စီးပွားရေးသမားများတက်ရောက်ကြရန်စစ်ကောင်စီကဖိတ်ခေါ်ထားကြောင်းသိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားကချင်ပြည်နယ်လိုင်စာမြို့ကချင်လွတ်လပ်ရေးဖွဲ့ကချင်လွတ်မြောက်ရေးတပ်မတော်
KIO KIA ဌာနချုပ်နီးမှာရှိတဲ့နန်းဆန်ရန်ဒေသကိုထိုးစစ်ဆင်ရန်ညင်းဆန်ကအာဏာဖိဆန်ခဲ့တဲ့စစ်ကောင်စီတပ်ရဲ့တမ17လက်အောက်ခံတမတရဲမှု3ဦးကိုပြီးခဲ့တဲ့ဩဂတ်လပထမပတ်မှာစစ်ကောင်စီကဖမ်းဆီးရေးယူခဲ့ကြောင်းသိရပါတယ်။ထိုးစစ်ဆင်ရန်အတွက်အာဏာဖိဆန်အမိန့်ညင်းဆန်ခဲ့သူများမှာချင်းလင်းတရင်ခါလာရ12ခါလာရ13နဲ့ချင်းမြန်တရင်ခါမရ411တို့မှတရဲမှုအဆင့်ရှိဒုတိယဗိုလ်မှူးကြီး3ဦးဖြစ်တယ်လို့ဆိုပါတယ်။သူတို့ကိုမြောက်ပိုင်းတိုင်းစစ်ဌာနအကြောက်ကဖမ်းဆီးပြီးစစ်ဆေးနေပါတယ်။ရှေ့တန်းကနေပြန်လှည့်လာတာလို့စေယုံကျုံနဲ့နီးစပ်တဲ့သတင်းရှင်းမြစ်က ARD တိုင်းကိုပြောပါတယ်။အဆိုပါပြန်လှည့်လာတဲ့တရင်နေရာကိုအစားထိုးပြီးခါလာရ39နဲ့ခါမရ38တရင်များကိုစေလွတ်ရာတွင်လဲအဆိုပါတရင်မှုများဟာလေရှေ့တန်းတို့တွားရောက်ရန်ငင်းဆန်တဲ့ဖြင့်စစ်ကောင်စီကဩဂတ်လ15ရက်နေ့မှာထပ်မံဖမ်းဆီးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။၎င်းတို့ကိုဗမော်ရှိအမှတ်21စစ်ဆေးရေးကုတ်ကဲမှုဌာနချုပ်စကခ21တွင်ဖမ်းဆီးထားပြီးစစ်ကြောရေးပြုလုပ်နေခြင်းဖြစ်ကြောင်းသိရပါသည်။ကချင်ပြည်နယ်ရှိ KIO KIA ဌာနချုပ်လိုက်စာမြို့အနီးတွင်ဇူလိုင်လ1ရက်နေ့မှစတင်ပြီးစစ်ကောင်စီတပ်နှင့်တိုက်ပွဲဖြစ်ပွားနေကဇူလိုင်3ရက်နေ့ကစတင်ပြီးအင်အားများထပ်မံဖြည့်တင်ပြီးအင်အားများပြားဖြင့်ထိုးစစ်ဆင်တိုက်ခိုက်လာနေကလက်တလုံးမှာတော့ပြန်လည်ငြိမ်သက်လျက်ရှိကြောင်းကချင်စစ်ရေးသတင်းရှင်းမြစ်ထံကသိရပါသည်။၎င်းနယ်မြေမှာစစ်စင်ရေးဝင်ရောက်နေရတဲ့စစ်ကောင်စီတပ်ရဲများဟာခါလာရ73ခါလာရ9ခါလာရ103ခါလာရ236ခါလာရ83ခါလာရ89ခါလာရ56တို့မှထိုးစစ်ဝင်ရောက်နေရပြီးစစ်ကောင်စီတပ်မှခါလာရ88ခါလာရ318ခါမရ385ခါမရ389တပ်ရဲများကိုထမ်းမှန်၍အင်အားတိုးပို့ဆောင်ပြီးထိုးစစ်ဆင်နေရကြောင်းသိရပါတယ်။အဆိုပါတပ်ရဲများဟာတပ်မ71လက်အောက်ခံတပ်ရဲများဖြစ်ပြီးဖမ်းဆီးစစ်ဆေးခံနေရတဲ့တပ်ရဲမှုတွေဟာတမ88နဲ့တမ71လက်အောက်မှဖြစ်ကြောင်းသိရပါဗျ။ဒီသတင်းနဲ့ပတ်သက်ပြီးကိုရောက်နေမှာလေတပ်ရဲမှုတွေအာဏာဖီဆန်ကုန်ကြပြီဆိုတော့အောက်ခြေတပ်သားတွေမဟုတ်ပဲရဲမှုတွေပါစစ်မတိုက်တော့ပဲအာဏာဖီဆန်လာနေမှုကမဟာလာတို့အတွက်ခက်တွေ့စေမှာဖြစ်ပြီးအောက်ခြေစစ်ဖို့အတွေ့အကြုံမရှိရဲချင်းနဲပါတဲ့သူတွေကိုရဲမှုတွေခံပြီးရှင်းမျက်နှာစာလွတ်နေမှုကလည်းမအောင်မြင်တဲ့ပြင်ကြာရှုံးမှုများအာဏာဖီဆန်သူများလာပြီဆိုရင်မာလာဆိုဝင်းတို့ရွေးချယ်စရာကတလန်းနဲ့ရှိပါတော့တယ်ဆိုတာတီးမြင်ကြားလောက်ပြီလို့ဆိုချင်တယ်ဒီချိန်အန်ယူဂျီဘက်ကစစ်ရေးကိုလုံးဝအရှိန်မချရနဲ့အချမ်းဘတ်စစ်တပ်ဟာနားချိန်ဖြစ်လိုအပ်နေတယ်လို့တက်တွင်းစုဖွဲ့မှုအားပါပြိုပြက်လာနေပြီဖြစ်ပြီးတိုင်းမှုတွေကိုပါမြေပြင်ဆင်းခိုင်းနေရပြီဆိုတာသိရင်ရန်သူကိုအလျှော့မပေးပါနဲ့လက်ခတ်တောင်ကိုအလောင်းကောက်ဖို့အကြောင်းပြချက်နဲ့တုံးရက်ပြစ်ခတ်ရက်စဲပေးဖို့တောင်းဆိုပြီးလေရင်နဲ့ကျဲဓာတ်ရူဘုံးတွေထုတ်သုံးနေတာသိရင်အောင်ပွဲဟာလက်ရကန်းမှုဒီတချီဘုံရန်သူဟာအမြင့်ပါကျွတ်ထွက်ပြိုလဲလာပြီဆိုတာရုံမာဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဆက်လက်ပြီးစကိုင်းတိုင်းရဲမပင်ခရိုင်တွင်အခြေချတဲ့ပြည်သူကာကွယ်ရေးတပ်ရင်း73ရင်းပေါင်းပြီးတပ်မဟာတစ်ခုကိုဖွဲ့စည်းလိုက်ကြောင်းရင်းတပ်မဟာကိုဒုတိယဥက္ကဋ္ဌဖြစ်တာဝန်ယူမဲ့ဘိုတန်မနီကသူ့ရဲ့ Facebook စာမျက်နှာကတဆင့်ထုတ်ပြန်ထားပါတယ်အထက်ပါတပ်ရင်း73ရင်းနဲ့မှာနံပါတ်တက်ထားတဲ့တပ်ရင်း9ရင်းကကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတပ်ရင်းတွေဖြစ်ပြီးတခြားတပ်ရင်း6ရင်းကလောက်ခံတရားဝင်တည်ရင်ဖြစ်လာဖို့ရှောက်ထားနေစေဖြစ်ပါတယ်အခုတမဟာဖွဲ့စည်းတဲ့တဲ့ပလဲဒေတာတည်ရင်နှစ်ရင်ပါပဲမယ်ဘုန်းနဂါလောက်ခံတည်ရင်တည်ရင်မှာမပါတာကိုတော့ထူးခြားချက်တစ်ခုအနေနဲ့တွေ့ရပါတယ်ဘုန်းနဂါတည်ရင်တွေမပါရတဲ့အကြောင်းရင်းကိုဆက်ွယ်မေးမြန်းဖို့စူးစမ်းခဲ့ပေးမယ်အခုထိတော့ဆက်ွယ်လို့မရသေးပါဘူးဘုန်းနဂါတက်တွေမပါရတဲ့အကြောင်းရင်းကဒီတမဟာကိုဘိုးတမ်မနီကဦးဆောင်ဖွဲ့စည်းခဲ့တာကြောင့်လို့ဒေတာကန်တွေအပြောအရာတည်ရပါတယ်ရင်းမပင်ခိုင်တွင်က PDF တွေနဲ့နှိစက်တဲ့ဒေတာကန်တယောက်အားတမဟာဖွဲ့အပြီးဖြစ်လာနိုင်တဲ့ခြေနေကိုမေးမြန်းကြည့်တဲ့အခါမှာတော့အခုတမဟာဖွဲ့တာကတူရတူရစုလိုက်တဲ့သဘောမျိုးပဲညင်ညွတ်လာမလားကွဲလွဲသွားမလားပြောဖို့ခက်ပါသေးတယ်စောသေးတယ်လို့သူကပြောပါတယ်ရဲမပင်နယ်ထဲမှာဗိုလ်တမ်းမဏိခေါ်ဦးတော်ပါတာဦးဆောင်တဲ့ဖွဲ့မှာအဖွဲ့ဝင်တချို့ရဲ့အခြားတော်လှန်ရေးအဖွဲ့ဝင်တွေကိုတက်ဖြတ်ခဲမှုအား NUG တရားရေးဝင်ကြီးဌာနကစစ်ဆေးရေးယူမယ်လို့ထုတ်ဖော်ကြေညာထားပေမယ့်ယနေ့ချိန်ထိတော့မြင်းသားတဲ့ရေးယူမှုမတွေ့ရသေးပါဘူးဒီတဲ့နဲ့ပတ်သက်ပြီးတော်လှန်ပြည်သူတဦးမှလည်းမာလာဘက်ကရင်းမှုတွေအာနာဖီဆန်တက်ပြိုတက်ပြေးတက်ပြက်ဖြစ်နေကြကိုဘက်ကစည်ရေးချိန်မြင့်ရန်တက်ရင်း73ရင်းပါဝင်နေရင်းမပင်ခရိုင်တမဟာဖွဲ့စည်းတယ်အောင်ပွဲဖြေကိုပြည်သူကပဲထုတ်ပေးကြသင့်ပြီထင်ပါတယ်နယူးယီးယားမှာအားလုံးအိမ်ပြန်ကြမယ်နော်ခွေးတွေကိုနှင်မောင်းထုတ်ပြီးဆိုပြီးမှတ်ချက်ပြုထားတာပဲဖြစ်ပါတယ်အဲ့ဒီနောက်ဘုန်းနဂါဦးဆောင်တဲ့မြမတော်ဝင်နဂါတက်တော် MRDA ရဲ့တက်ရင်းလေးရင်က PDF ဖြစ်စည်ရင်သွင်းထားပြီးထောက်ပံ့ကူညီမှုတွေရယူနေပေမယ့်ချင်းရောကွန်မန်းပိုင်းမှာရှုပ်ထွေးမှုတွေပေါ်ပေါက်နေတာကြောင့် MRDA ရဲ့ COC ကိုပိုအားကောင်းအောင်တည်ဆောက်ပြီး MRDA ဖြစ်ရှင်းရှင်းလင်းလင်းခံယူဖို့အကြောင်းကြားလာခဲ့တာလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးရီမွန်ကပြောပါတယ်
2022ခုနှစ်မနေ့ကနှစ်ဆန်းပိုင်းမှာကလေးကသူ့နဲ့ကျွန်တော်နဲ့တွေ့ဆုံခဲ့တာဖြစ်တယ်။ဘိုးနဂါအနေနဲ့မှာကသူ့မှာတိုက်ရင်လေးရင်ရှိတယ်။အဲ့ဒီတိုက်ရင်လေးရင်ကို PDF ဖြင့်အသိမှတ်ပြုပြီးတော့မှဖြစ်နိုင်တဲ့ထောက်ပံ့ကူညီမှုတွေပြုဖို့ဆိုပြီးတောင်းဆိုခဲ့တာဖြစ်တဲ့အတွက် MRDA ကတိုက်ရင်လေးရင်ကိုလည်း PDF တိုက်ရင်များဖြင့်အသိမှတ်ပြုထားသလိုအခြား PDF တိုက်ရင်များနေတူလဲထောက်ပံ့ကူညီမှုတွေကျွန်တော်တို့စောင့်ရွက်ခဲ့တာရှိပါတယ်။သို့တော်လည်းတစ်ဖက်မှာတော့ဒါ PDF ဖြင့်စည်းရင်းသွင်းထားတယ်။သို့တော့MRDA ဖြင့်နာမည်ခံပြီးတော့လှုပ်ရှားဆောင်ရွက်တာတွေပိုများတဲ့အတွက် COC ပိုင်းရှုပ်ထွေးမှုတွေပေါ်ပေါက်လာနေတာကိုလည်းကျွန်တော်တို့လက်တွေ့တွေ့နေရပါတယ်။အဲဒီအတွက်ဘိုးနဂါအဖွဲ့အနေနဲ့ PDF လုပ်မနေတော့ပဲ MRDA ဖြစ်နေပဲကျွန်တော်တို့ရှင်းရှင်းလင်းလင်းခံယူဖို့ MRDA ရဲ့ COC ကိုလည်းပို့ပြီးတော့ကောင်းအောင်တည်ဆောက်ဖို့ပြီးမှကျွန်တော်တို့ MRDA နဲ့ PDF နောက်တစ်ဆင့်မဟာဗျူဟာမှာဘလို့ပူးပေါင်းဆောင်ရွက်ကြမလဲဒါကိုကျွန်တော်တို့ MOD အနေနဲ့ဘိုးနဂါအဖွဲ့ကိုကြောင်းကြားထားတာဖြစ်ပါတယ်လို့ RFA ရဲ့အင်တာဗျူးမှာပြည်ထောင်စုဝန်ကြီးဦးရီမွန်ကပြောကြားခဲ့ပါတယ်။လက်ရှိမှာတော့ပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့တပ်ရင်းပေါင်း300ကျော်ကိုဗျူဟာလိုက်စုဖွဲ့ပြီးလေးကျင်တာတပ်ဆင်တာတွေဆက်လက်ဆောင်ရွက်လျက်ရှိပြီးမဟာဗျူဟာနောက်တစ်ဆင့်မှာဒေသဆွဲမထားဘဲတော်လှန်ရေးအရလိုအပ်တဲ့နေရာတိုင်းမှာပါဝင်တိုက်ခိုက်နိုင်ဖို့နဲ့တခုတည်းသောအမိန့်နဲ့တခုတည်းသောစစ်စင်ရေးအောင်မှာတိုက်ပွဲဝင်နိုင်အောင်ဒုတဲ့အားကိုတည်ဆောက်လျက်ရှိပြီး LDF တွေလည်းပါဝင်ကြဖို့ကာကွယ်ဝန်ကြီးဦးရီမွန်ကဖိတ်ခေါ်ထားတာတွေ့ရပါတယ်။အဲဒီနောက်တော်လိုင်းအင်းမှာလိပ်ပြလုံချောင်းဟစ်ကျွေးနေတဲ့သူတွေကြောင့်မတ်ပန်ဆယ်လိုမှလည်းပြောကြခြင်းဆိုရင်ကိုတွေလည်းအခုလိပ်ပြလုံနေပြောနေတဲ့သူတွေလောက်ထက်တော့တော်လိုင်းရေးမှာမရော့ပါဘူးဒါပေမဲ့ခုချိန်ချင်းမှာထားပြီးလိပ်ပြလုံနေဟစ်ကျွေးရအောင်ဒီတော်လိုင်းရေးကအောင်သွားပြီလားဒီမိုကရေစီကရနေပြီလားစစ်ရုပ်စုကိုကျိုးစင်တင်ပြီးပြီလားလိပ်ပြလုံနေဆိုတဲ့စကားကဒီမိုကရေစီအောင်ပွဲစီရောက်မှပြောရမယ့်စကားမဟုတ်ဘူးလားအစောကြီးလိပ်ပြလုံသွားကြပြီးဇွတ်အင်နုံးဆန်တော့အခုချိန်ကြီးမှာလိပ်ပြလုံနဲ့ပြောရဲဆိုရဲနေတယ်ဆိုရင်တော့လုံနဲ့လိပ်ပြကအောက်လိပ်ပြပဲဖြစ်ရမယ်အလုံးလုံးပြီးအပိတ်ကြီးဖြစ်သွားရင်ဖြတ်ထုတ်နေရအောင်မယ်နော်ချစ်လို့သတိပေးတာဆိုပြီးထိထိမိမိပြောဆိုလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ